လောကထဲမှာလူဆိုတာဟာပတ်ဝန်းကျင်နဲ့ကင်းလို့မရဘူးလူအများနဲ့ထိတွေ့ဆက်ဆံရတယ်အဲ့ဒီထိတွေ့ဆက်ဆံတဲ့နေရာမှာတော့မှမိသားစုတစ်စုတည်းကိုပဲအရင်ကြည့်လိုက်မယ်ဆိုရင်မိဘယုံကံလှုပ်ရှားပြီးတော့လောကဓာတ်တွေနဲ့ရင်ဆိုင်နေလို့အပူသောကတွေရှိနေရင်တောင်သားသမီးကအဲ့ဒီမိဘရဲ့အပူသောကကိုနားမလဲနားလဲအောင်လဲမကြိုးစားဘူးဒါပေမဲ့သူလိုချင်တာတွေကိုပဲပူဇော်နေတတ်တယ်အဲ့ဒီလိုမိသားစုမျိုးရှိသလိုသားသမီးအလိုက်သိစွာနေပေမဲ့လို့မိဘကဆိုးနေတဲ့မိသားစုတွေလည်းရှိနေတယ်အဲ့တော့အခြေခံလူဒန်းစားတွေနဲ့တန်းတူထိတွေ့ဆက်ဆံနေရတဲ့သူတွေနားလည်ပါလိမ့်မယ်ဒီလိုမျိုးကိုမိသားစုတစ်စုထဲမှာတော့မှကောင်းပေးရတဲ့သူများပေါ့အနစ်နာခံရတဲ့သူများယုံကန်ရတဲ့သူများစာဝင်နေရေးအတွက်ယုံနေရတဲ့ကြားထဲမှာမလိုအပ်သောပြဿနာကိုရှာကြံပေးတတ်တဲ့သူမျိုးကလည်းရှိတတ်တယ်ပြဿနာလို့မထင်ရင်မထင်ပဲနဲ့နေလို့ရပါမယ်လို့အဲ့အသေးလေးတွေကိုပြဿနာလိုက်လုပ်ပြီးအရေးကြီးတဲ့စားရေးဝတ်ရေးနေရေးကအဓိကမဟုတ်ပဲနဲ့ပြဿနာရှာနေတတ်တာမျိုးတွေလည်းကြုံရတတ်တယ်အဲ့တော့မိသားစုတစုရဲ့အကျိုးဆိုတာအတူတူတစ်စိတ်တည်းထားပြီးတော့ယုံကြရမယ့်နေရာမှာတစ်စိတ်တည်းမရှိကြတာဘူးသွားပြီးတော့တွေ့ရအလုံးလုံးနေတဲ့သူကိုအလုံးမလုံးတဲ့သူကဖိအားတွေပိုပေးရင်ပေးနေပြန်တယ်အလုံးလုံးတဲ့သူကလည်းအလုံးမလုံးတဲ့သူပေါ်မှာအပြစ်တွေမြင်ရင်မြင်နေပြန်တယ်အဲ့တော့ညှိနှိုင်းလို့မရနားလည်မှုပေးလို့မရနဲ့မိသားစုတစ်စုထဲမှာတော့တော်တော်ရှုပ်ထွေးတာကိုတွေ့ရတယ်အဲ့တော့ပြင်ပလောကလူအများနဲ့ဆက်ဆံပြီးဆိုတဲ့အခါကျတော့ပိုဆိုးသွားတယ်ကိုယ်နဲ့တစ်စိတ်တည်းကိုယ်နဲ့ယုံကြည်ချက်တစ်မျိုးတည်းရည်ရွယ်ချက်တစ်မျိုးတည်းရှိတဲ့သူတွေနဲ့ကြုံဖို့ဆိုတာကတော့ဝေးပါလိမ့်မယ်အဲဒီတော့ကိုယုံကြည်ရာရှောက်လန်းကြတယ်ရှောက်လန်းကြပြီးတော့လောကလူတွေရဲ့ပင်ကိုယ်ပေါ့တဘာဝပေးသောတာဝန်အရာဆိုလို့ရှိရင်တော့ကိုယ်တာဝန်ကိုယူပြီးတော့နေလိုက်တာအေးဆုံးပဲကိုယ်နဲ့ပတ်သက်တဲ့သူအလုံးလုံးသည်ဖြစ်စေအလုံးမလုံးသည်ဖြစ်စေကိုယ်တိုင်ကတော့ယုံကြည်ချက်လည်းရှိတယ်ခံစားချက်လည်းရှိတယ်ဆိုတဲ့အခါကျတော့လုံးဝမဲ့အလုပ်ကိုလုပ်ရတာပဲဘဝရှိတဲ့အတွက်ကြောင့်မလို့ဘဝရပ်တည်နိုင်ဖို့အတွက်လုပ်တဲ့အလုပ်တွေကိုလုပ်နေရတာပဲသူပါလာသည်ဖြစ်စေမပါလာသည်ဖြစ်စေလုပ်ရတာပဲဒါပေမဲ့လူလောကမှာကတော့နားလည်တဲ့အပိုင်းကတော့သူဒီလိုပင်ပန်းနေလို့ရှိရင်ကိုမကူညီနိုင်ရင်တော့စိတ်ဒုက္ခမပေးသင့်ဘူးဆိုတော့နားလည်မှုလေးတော့အနည်းဆုံးရှိတဲ့ရှိရင်ကောင်းတာပေါ့မိသားစုတစ်စုအတွင်းမှာပင်ပန်းတဲ့သူပင်ပန်းနေတဲ့အခါမှာကျန်တဲ့သူကနားလည်မှုအပြည့်နဲ့နေနိုင်ရင်ကောင်းတာပေါ့အဲ့ဒီနားလည်မှုဆိုတဲ့စကားကလည်းစကားလုံးလောက်သာရှိတာပါတကယ်တမ်းပြင်ပလောကမှာဘလောက်ပဲပြောပြနားလည်မှုလေးနဲ့နေတတ်ဖို့လို့ပြောပေမဲ့အတ္တဆိုတဲ့သဘောတရားကိုကောင်းကောင်းနားလည်လိုက်တာကတော့ဘလောက်ပြောပြဘလောက်ဆုံးမဘလောက်ပဲနားချကိုထင်ရကိုလုပ်တာပါပဲပို့လျှောက်ခြင်းတဲ့လမ်းဘလို့မှတားလို့မရပဲနဲ့လျှောက်တာပါပဲမှားသည်ဖြစ်စေမှန်သည်ဖြစ်စေသွားတာပါပဲနားလည်ပေးလိုက်ပြီးတော့ကိုညီမှုဖေးမမှုတွေနဲ့စီလုံးနဲ့ပျော်ရမယ်ရလက်ဆိုတာရှိတယ်ဆိုတာသိတော်လည်းပဲအဲ့ဒီလိုပျော်မဲ့အနေအထားကိုရောက်အောင်မနေတာလဲသဘာဝပဲတကူမဟုတ်တကူပြဿနာတကူကိုတော့ဖြစ်နေရမှနေတာထိုင်တာရှိတဲ့လောကအဲ့ဒီတော့အားလုံးသောလောကကြီးထဲမှာအခုလိုအချိန်မျိုးတွေမှာဆိုရင်စိတ်သောကတွေအများကြီးနဲ့ကြုံနေကြတဲ့ကာလမျိုးတွေမှာအနည်းဆုံးတော့မိသားစုတစုအတွင်းမှာနားလည်မှုနဲ့နေကြတာကောင်းလိမ့်မယ်အချင်းချင်းဆောင်ရှောက်ကြတာကောင်းလိမ့်မယ်အချင်းချင်းဖေးမှကြတာကောင်းလိမ့်မယ်
အေးချမ်းတဲ့စိတ်မထားနိုင်ဘူးဆိုရင်တော့နောက်ထပ်လောင်ကျွမ်းတဲ့စိတ်မဖြစ်တာကောင်းတယ်ကိုယုံကြည်ရနဲ့ကိုလုပ်ချင်တဲ့အလုပ်တော့လုပ်တာလုပ်ကိုနိုင်တာကိုလုပ်ဒါပေမဲ့လို့အချင်းချင်းတော့ပြန်ပြီးတော့စိတ်ဒုက္ခတွေမပေးကြနဲ့စိတ်ဒုက္ခတွေရတော့လုံမှာခွန်အားလျော့တယ်သွားနေရတဲ့လမ်းမှာခွန်အားလျော့တယ်အဲ့လိုခွန်အားလျော့စေတဲ့အရာတွေမဖြစ်စေနဲ့နိုးလို့အနေအထားတွေကစိတ်ဓာတ်ကြစရာကောင်းနေတဲ့အနေအထားမျိုးမှာစိတ်ဒုက္ခတွေထပ်ပြီးတော့ရနေရမယ်ဆိုရင်ပို့ပြီးတော့လောင်ကျွမ်းတာပေါ့ဘုရားကုံတော်သာအမြဲတမ်းပွားပြီးတော့စိတ်ခွန်အားရအောင်လုပ်အမြဲတမ်းပြောသလိုပဲစိတ်ခွန်အားဆိုတာကတော့ဘုရားကုံတော်တရားကုံတော်တန်ခါကုံတော်တွေပွားနေမှသာစိတ်ခွန်အားရတာတမာတိရမှစိတ်ခွန်အားရတယ်တမာတိမရရင်တော့စိတ်ခွန်အားမရဘူးဒါပေမဲ့လည်းဒီနေရာမှာဒီအချိန်မှာတော့တမာတိရတဲ့အလုံးမလုံးနိုင်ပါဘူးလို့ပြောမဲ့သူကလည်းပြောမှာပဲအဲ့တော့မလုံးနိုင်လဲကိစ္စမရှိဘူးလုံးနိုင်တဲ့အချိန်လုံးအာယုံဆိုင်နိုင်တဲ့အချိန်ဆိုင်ကိုရှောက်ရမယ်ဘဝကအရှိကြီးရှိသေးတယ်မိသားစုတစုအတွင်းမှာတော့မှပဲကိုလုံးမှာကိုအတွက်အဲ့တော့ကြိုးစားရမှာကိုတောင်းဝင်ကိုယုံကြည်ရအတွက်ကိုရောက်ချင်တဲ့လမ်းရောက်အောင်သွားဖို့ဘယ်လမ်းပဲရှောက်ကိုလျှောက်တဲ့လမ်းကိုပန်းနိုင်ကိုရောက်ရင်ကိုကျင့်နိုင်ရင်ပြီးတာပဲအဲ့တော့လောကကြီးထဲမှာကိုလူတွေကြီးပဲမဟုတ်ကြဘူးကိုလူတွေကြီးပဲမဟုတ်ကြတဲ့အတွက်ကြောင့်မလို့မိသားစုတစုအတွင်းမှာတော့ဒီလိုမျိုးကိုလူတွေမဟုတ်ဘူးဆိုတာကိုသိရင်ကိုနားလည်ဖို့ပဲလိုတယ်